င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့အမေရိကန်နဲ့တရုတ်ဟာပြိုင်ဘက်တွေအစားမိဖက်တွေဖြစ်တဲ့နယ်လို့ရှီကျေးဖင်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်တရုတ်နဲ့အမေရိကန်တို့ဟာပြိုင်ဘက်တွေအစားမိဖက်တွေဖြစ်နေတင်ရလို့တရုတ်သမ္မတရှီကျင်းဖင်ကပြောပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကန်နဲ့တရုတ်ခီးစင်မှာရှီကလက်ခံတွေ့ဆုံချိန်အခုလိုမှတ်ချက်ပေးခဲ့တာဖြစ်ပါတယ်စူပါပါဝါအင်အားကြီးနှစ်နိုင်ငံကြားသမောရာကွယ်လွယ်မှုတွေကိုလျှော့ချဖို့အတွက်ကြိုးစားနေကြပြီးဘလင်ကန်ဟာတနည်းမပြည့်ခင်အချိန်တွင်တရုတ်ကိုဒုတိယအကြိမ်မြောက်ရောက်ရှိခဲ့တာဖြစ်ပါတယ်။ဘေကျင်းကမဟာအိမ်ခန်းမဆောင်မှာဘလင်ကန်ကိုလက်ခံတွေ့ဆုံချိန်ရှိကမနစ်ကသူနဲ့အမေရိကန်သမ္မတဂျိုးဘိုင်ဒန်တို့တွေ့ဆုံခဲ့တဲ့နောက်ပိုင်းနှစ်နိုင်ငံကြားဆက်ဆံရေးမှာအပေါင်းလက္ခဏာဆန်တဲ့တိုးတက်မှုတချို့တွေ့လာရတယ်လို့ပြောပါတယ်။တကယ်တမ်းမှာနှစ်နိုင်ငံဟာပြိုင်ဘက်တွေစာမိဖက်တွေဖြစ်နေခဲ့တဲ့နာလို့ရှိကဘလင်ကန်ကိုပြောခဲ့ကြောင်းတရုတ်အစိုးရပိုင် CCTV သတင်းဌာနကဖော်ပြခဲ့ပါတယ်။နိုင်ငံသားကဖြည့်ရှင်းရမယ့်ကိစ္စတွေတော်တော်များများရှိနေစေဆိုတာနဲ့ဆက်လက်အားထုတ်ကြရမယ့်အပိုင်းတွေကြံနေစေဖြစ်ကြောင်းရှီကဘလင်ကန်ကိုပြောပါရယ်သူကတရုတ်ရဲ့တိုးတက်မှုတွေအပေါ်အမေရိကန်ကအကောင်းမြင်သဘောထားနဲ့လက်ခံပေးဖို့မျှော်လင့်တယ်လို့လည်းဆိုပါရယ်နှစ်ဖက်သားကအခြေခံအကြဆုံးပြဿနာကိုဖြည့်ရှင်းနိုင်မယ်ဆိုရင်ဆက်ဆံရေးကဏ္ဍဟာအမှန်တကယ်တည်ငြိမ်နဲ့ပုံမကောင်းပေါ်နဲ့ရှေ့ဆက်ချီတက်နိုင်တဲ့လမ်းကြောင်းပေါ်ရောက်လာလိမ့်မယ်လို့ရှီကပြောကြားသွားပါရယ်အစောပိုင်းမှာလင်ကန်နဲ့တွေ့ဆုံခဲ့တဲ့တရုတ်နိုင်ငံသားဝန်ကြီးဝန်ယီကလည်းနှစ်နိုင်ငံဆက်ဆံရေးမှာအနှုတ်လက္ခဏာဆန်တဲ့ညွန်ကိန်းတွေရှိနေကြောင်းအမေရိကန်ကတဖက်သက်ဖိအားပေးမှုတွေဟာအခြေအနေတွေကိုဝဲကြော့တစ်ခုတည်းကိုနှစ်ဝင်တယ်လို့ဖြစ်သွားစေနိုင်ကြောင်းသတိပေးခဲ့ပါတယ်ဘလင်ကန်ကတော့နိုင်ငံတော်အေဂေဟာမှာဝန်နဲ့9နိုင်ကြာတကားပိတ်ဆွေးနွေးခဲ့မှုတွေဟာအပြုသဘောဆောင်ပြီးကိစ္စတိုင်းမှာထဲထဲဝင်ဝင်ညှိနှိုင်းခဲ့ကြကြောင်းပြောကြားခဲ့တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့စစ်ကောင်စီနောင်ချိုမြို့နယ်ကိုပြန်သိမ်းပိုက်ရန်စူးစမ်းနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။စစ်တပ်ကတို့ရှိရာပြည်ဦးလေးမျိုးကို AB14 ရက်နေ့ကတိုက်ခိုက်ခံရပြီးနောက်ပိုင်းရှမ်းပြည်နောင်ချိုမြို့နယ်အတွင်းမှာတိုက်ပွဲတွေစတင်ပြင်းထန်လာခဲ့ပါတယ်။ပြီးခဲ့တဲ့ AB16 ရက်နေ့ကစပြီးတော့နောင်ချိုမြို့နယ်မန္တလေးမိုးကုတ်လမ်းပေါ်မှာရှိတဲ့တည့်ရကုန်းကြီးရွာကိုမန္တလေးပြည်သူ့ကာကွယ်တပ်မတော် MDYPDF နဲ့တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNLA တို့တိုက်ပွဲစတင်ဖြစ်ပွားလာခဲ့ပါတယ်။အဲ့ဒီတရက်ကုန်းကျေးရွာကိုစစ်ကောင်စီကလက်လွတ်ခဲလိုက်ရလာလို့ AB21 ရက်နေ့ကစပြီးအဲ့ဒီနေရာတွေမှာလေရင်တွေနဲ့ထိုးစစ်ဆင်တိုက်ခိုက်ခဲ့တာကြောင့်တိုက်ပွဲတွေပြင်းထန်နေတယ်လို့သိရှိရပါတယ်။အဲ့ဒီလေကြောင်းလိုင်းနဲ့တိုက်ခိုက်ခဲ့တာကြောင့်တရက်ကုန်းကျေးရွာအနီးမှာရှိတဲ့ဒေသခံလေးဦးထိခိုက်ဒဏ်ရာရသေဆုံးသွားခဲ့ပါတယ်။သေဆုံးသွားတဲ့သူတွေဟာအမျိုးသမီး2ဦးနဲ့ဦးစင်းအပါဝင်စုစုပေါင်း4ဦးသေဆုံးသွားတာဖြစ်တယ်လို့ဒေသခံ2ဦးကအခုလိုပြောပါတယ်။မနေ့ကလေရင်နဲ့ပုံကျဲတာကျွဲနှစ်ကောင်နဲ့အသက်20ကျော်အရွယ်ယောက်ျားလေးတစ်ယောက်သေးတယ်။တပည့်ကုန်းကအမျိုးသမီးအသက်30အောင်နှစ်ယောက်သေးတယ်။20ရက်နေ့ကတရက်ကုန်းဖုန်ကြီးချောင်းမိလောင်ပြီးတော့ဦးစင်းတပါပြန်လုံတော်မူသွားတယ်ဟု၎င်းကပြောပါရယ်။ဒါတွေပြင်ပြည်ဦးနယ်မြို့စစ်တပ်ကတို့နဲ့ညောင်ကုန်းရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ထပ်ပစ်ခတ်ခဲ့တာကြောင့်တရက်ကုန်းဇာလီနဲ့ပါဟက်ကြီးရွာကဖုန်ကြီးချောင်းတွေထိခိုက်ပျက်စီးသွားပြီးညောင်တုံးကြီးရွာဆိုရင်ရွာလုံးကျွနေအိမ်များပျက်စီးသွားခဲ့ရပါတယ်။နေအိမ်တွေပျက်စီးသွားပြီးကျေးရွာဆရာကျော်မှပြည်သူ3000ကျော်လောက်ကလည်းစစ်ဘေးရှောင်ထွက်ပြေးတိမ်းရှောင်နေကြရပါတယ်။အခုလိုနိုင်ငံရေးအကြက်တွေကနေစစ်ဘေးထွက်ပြေးတိမ်းရှောင်နေကြရတာကြောင့်စားဝတ်နေရေးအတွက်ခက်ခဲနေကြပါတယ်။ရွာသားတွေကိုလိုယုံပြီးထွက်လာရတော့ဘုံကြီးကျောင်းတွေမှာတဲနေတာရှိတယ်။တချို့လည်းတဲထိုးပြီးနေတာရှိတယ်။တရွာလုံးထွက်ပြေးရတော့အစားအသောက်ခက်ခဲတယ်။တော်တော်ဒုက္ခရောက်တယ်။လက်နက်ကြီးနဲ့လည်းအဆက်မပြတ်ပြစ်နေတော့မိခိုးလုံးတွေတလိမ့်လိမ့်တက်တာတောင်မြင်ရတယ်ဟုအဆိုပါဒေသခံကပြောပါတယ်။လက်ရှိမှာပြည်ဦးလင်မြို့ပေါ်နဲ့အဝင်ထွက်လမ်းမကြီးတွေမှာစစ်ကောင်စီတပ်ကလုံခြုံရေးစစ်ဆေးတင်းကျပ်လျက်ရှိပြီးမြို့ပတ်လည်များမှာလည်းစင်ရတိုးမြင့်ချထားကြောင်းဒေသခံများရဲ့ပြောကြားချက်အရသိရပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာစစ်ကောင်စီနဲ့ဘင်္ဂါဒေ့ရှ်အကြမ်းသားလဲလှယ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။နှစ်နိုင်ငံကြားသဘောတူညီမှုရရှိပြီးနောက်မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဘင်္ဂါဒေ့ရှ်နိုင်ငံသားငါဖန်သမား183ဦးနဲ့တိုက်ပွဲတွင်ထွက်ပြေးသွားတဲ့စစ်ကောင်စီနေသားဆောင်တပ်ဖွဲ့ဝင်288ဦးကိုလဲလှယ်လိုက်တယ်လို့သိရပါဗျ။မြန်မာရေးတပ်သည်မချင်းတွင်းပေါ်မှာဘင်္ဂါဒေ့ရှ်ငါဖန်သမားတွေကိုတင်ဆောင်လာခဲ့ပြီးသူတို့ရဲ့တပ်ဖွဲ့ဝင်တွေကိုအဲ့ဒီတင်မော်နယ်ပဲပြန်လည်ခေါ်ဆောင်သွားတယ်လို့ဘင်္ဂါဒေ့ရှ်နေသားဆောင်တပ်ဖွဲ့ကပြောပါဗျ။စစ်ကောင်စီပြန်ခေါ်ဆောင်သွားတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေဟာရခိုင်မှာစစ်ကောင်စီတပ်တွေနဲ့ရခိုင်တပ်တော် AA တို့အကြားတိုက်ပွဲတွေဖြစ်ပွားပြီးနောက်ဘင်္ဂါဒေ့ရှ်နိုင်ငံနဲ့ဝင်ရောက်ထွက်ပြေးသွားသူတွေဖြစ်တယ်လို့သိရပါဗျ။အဲ့ဒါဟာလာမယောက်စွာအတွင်းမြန်မာနိုင်ငံကနေစစ်ကောင်စီတပ်သားတွေဘင်္ဂါဒေ့ရှ်နိုင်ငံထဲဒုတိယကြိမ်ထွက်ပြေးမှုဖြစ်တယ်လို့သိရပါဗျ။ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကဘင်္ဂါဒေ့ရှ်ကစစ်ကောင်စီတပ်ဖွဲ့ဝင်330ကိုပြန်လွှဲပြောင်းပို့ဆောင်ပေးခဲ့ပေမယ့်မြန်မာဘက်ကလွှဲပြောင်းပေးသူမရှိခဲ့ပါဘူး။အခုဒီချိန်မှာတော့ဘင်္ဂါဒေ့ရှ်အရာရှိတွေကမြန်မာနိုင်ငံမှာထောင်ချခံနေရတဲ့သူတို့ရဲ့နိုင်ငံသားတွေကိုပြန်ခေါ်လိုတယ်လို့ပြောဆိုခဲ့တာဖြစ်ပါတယ်။
ပင်ငါဒေ့ရှ်တက်ကြွလှူရှားသူကတချို့ကငါဖန်သမားတွေကိုအစောကြီးကလေးကပြန်လွတ်ပေးတင်ကြောင်းနဲ့မြန်မာစစ်သားတွေနဲ့လဲလှယ်စရာမလိုဘူးလို့ပြောဆိုနေကြပါတယ်။မြန်မာရေးပိုင်တဲ့ဝင်ရောက်လာတဲ့ငါဖန်သမားတွေကိုရေတက်ကဖမ်းဆီးပြီးတရားမဝင်ငါဖမ်းမှုအတွက်ထောင်ဒဏ်9နှစ်နဲ့တရားမဝင်ဝင်ရမှုအတွက်ထောင်ဒဏ်9နှစ်စုစုပေါင်း12နှစ်ချမှတ်လေးရှိတယ်လို့သိရပါတယ်။ပင်ငါဒေ့ရှ
ပေးဆိုမှုတက်တန်တနစ်ထက်တိုးတဲ့တင်းကိုတင်ဆက်ပေးပါမယ်။ဥရောပသမဂ၏ယူကမြန်မာနိုင်ငံပေါ်ပေးဆိုအရေးယူမှုနောက်ထပ်တနစ်ထက်တိုးလိုက်ကြောင်းအေဗီလာ20ရက်ကကြေညာလိုက်ပါတယ်။မြန်မာနိုင်ငံရဲ့အခြေအနေတိုးတက်မှုမရှိတဲ့အတွက်ယူကချမှတ်ထားတဲ့ပေးဆိုကန့်သက်ချက်တွေကိုလာမယ့်2024ခုနှစ်အေဗီလာ30ရက်နေ့ထိထပ်ပြီးတက်တန်တိုးလိုက်ကြောင်းကြေညာချက်ထုတ်ပြန်လိုက်တာပါမြန်မာနို
ကိုတရားသုံးအဖွဲ့အစည်း၂၁ခုလိုရဲ့ပိုင်ဆိုင်မှုတွေကိုထိန်းချုပ်ထားတာငွေကြေးနဲ့စီးပွားရေးဆိုင်ရာသတင်းရှင်မြစ်တွေကိုထိုက်ရိုက်ဖြစ်စေတဲဝိုက်ပြီးဖြစ်စေလွှဲပြောင်းပေးရတာအကျိုးမြတ်ဖြစ်ထွန်းအောင်ကူညီတာစတဲ့လောက်ရအားလုံးကိုတားမြစ်ထားတာဖြစ်ပါတယ်ဒါပြင်ဒီစီးနဲ့မှာပါတဲ့သူတွေကိုလည်းEU နိုင်ငံတွေကိုခရီးသွားလာခွင့်ပိတ်ပင်ထားကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းအရောအမေရိကန်နဲ့တရုတ်ဟာပြိုင်ဘက်တွေစာမိဖက်တွေဖြစ်တဲ့နယ်လို့ရှီကျင်းဖင်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ် ဘလင်ကန်ကတော့နိုင်ငံတော်အေဂီဟာမှာဝမ်နဲ့ငါးနိုင်ခွဲကြတကားပိတ်ဆွေးနွေးခဲ့မှုတွေဟာအပြုသဘောဆောင်ပြီးကိစ္စတိုင်းမှာထဲထဲဝင်ဝင်နှိမ့်နိုင်ခဲ့ကြကြောင်းပြောကြားထားတယ်လို့သိရှိရပါတယ်။